ပင်လာပါရှင်ကျမကျော်စုဖူဖရမ်မှာဒီနေ့ကျမခပုတ်လေးလုပ်ပြပါမယ်ရှင်ကျမပထမဆုံးထုတ်ဝေဖြစ်တဲ့ဒိမောင်အောင်စာအုပ်လေးမှာပါတယ်ခပုတ်လုံးကြီးနှမျိုးကိုအဓိကအခြေခံပြီးတော့မှလုပ်ပြမှာဖြစ်ပါတယ်ရှင်ခပုတ်လေးလုပ်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ငချိတ်ဆန်ငချိတ်ဆန်ကိုတညာရေးရေစိမ်ပြီးတော့ရေစိမ်ရေစိမ်ပြီးထားပါမယ်ရှင်ပြီးရင်တော့ကောင်းကျင်း
ဒီနေ့ကျွန်တော်တို့ကောင်းငင်ငှက်ချက်လေးနဲ့ဝေယုံလော်ပြီးနောက်မညက်တညက်ကလေးထောင်းလာပြီးပြစ်ကြပြီးလုပ်ပြီးထားပါမယ်။ပြီးရင်တော့စားနဲ့စီလေးလိုပဲဖြစ်ပါလေရှင်။အခုဆိုရင်တော့ကောင်းငင်တဲ့စီလေးတွေအားလုံးပြည့်စုံလာပြီဖြစ်တဲ့အတွက်ကောင်းငင်ငှက်ချက်ကလေးကိုစတင်ချက်ဖို့ပြင်ဆင်ပါမယ်ရှင်။ ငချိန်နဲ့ကောင်းငင်လေးကိုချက်မဲ့ဦးတဲ့ထည့်ပြီးတော့မှနှံ့နွားအောင်ယောနှောပြီးပါမယ်ရှင်ချက်တဲ့အခါမှာအကျက်ညီစီဖို့အတွက်ယောနှောပြီးတာဖြစ်ပါတယ်ရှင်နှံ့နွားအောင်ယောနှောပြီးတဲ့နောက်မှာတော့ရေလေးထည့်ပြီးပါမယ်ရှင် ထည့်ရတဲ့ရေပမာဏကတော့အသုံးပြုတဲ့ကောင်းငင်ဆက်အမျိုးအစားပုံမူတည်ပြီးတော့မှတယောက်နဲ့တယောက်မတူနိုင်ပါဘူးရှင် ကြောင့်မို့လို့လိုအပ်ရင်ကိုယ့်ဟာကိုယ်အနည်းငယ်ချိန်စားပြီးထည့်ပြရပါမယ်ရှင်။ကောင်းငင်ငှက်ချက်လေးထဲကိုရေလေးထည့်ပြီးတွားပြီးဆိုရင်တော့စတင်ပြီးချက်ပါမယ်ရှင်။အခုဆိုရင်တော့ကောင်းငင်ငှက်ချက်ကလေးကချက်တွားပြီးဖြစ်ပါတယ်။ပြီးရင်သူ့ကိုချက်တွားတဲ့ကောင်းငင်ငှက်ချက်ကလေးကိုလည်းပေါင်းထည့်အားနေမထုတ်သေးပဲနဲ့ဆယ်မိနစ်ခန့်နဲ့နှက်ထားပြီးပြီးဖြစ်ပါတယ်ရှင်။အဲ့လိုနှက်ထ
Atin chin ni bi phit de kaung yin ngache gi the wo lo bi do ma thong na de nan ni the ba me. Yin sa the ba me.ဒီတော့နှံ့သွားစေဖို့အတွက်မွေရောပေးပါမယ်ရှင်နှံ့ရဲ့စားရဲ့ကောင်းကြီးရဲ့နှံ့သွားအောင်ရောနှောပြီးသွားတဲ့နောက်မှာတော့ရောနှောပြီးတဲ့အရောနှောလေးကိုချိတ်ဆက်ထဲကိုထည့်ပါမယ်ချိတ်ဆက်အရွယ်စားပေါ်မူတည်ပြီးတော့မှမိမိအဆင်ပြေသလိုခွဲထည့်ပြီးချိတ်ပြီးပါမယ်ရှင်ကျမကတော့ကောင်းကြီးငှက်ချိတ်ကလေးကိုချိတ်ဆက်သေးကို3ပုံ2ပုံခန့်ခွဲပြီးထည့်ပါတယ်ပြီးရင်တော့ချိတ်ပြီးပါမယ်ရှင်ဇွန်လေးကိုစီဆွတ်ဆွတ်ပြီးမှအသုံးပြုပြီးပါမယ်ရှင်ကျမကတော့အရင်ကြည်ညက်တော့အောင်မကြည့်ပဲနဲ့ကောင်းကြီးစီလေး80ရာခိုင်နှုန်းခန့်ကြည်သွားရုံလောက်ပဲကြည့်ပြီးပါတယ်ရှင်ဒီလိုကြည့်ပြီးသွားပြီဆိုရင်တော့စလုံးလေးတွေထည့်ပါမယ်ရှင်အရင်စိတ်ကက်တဲ့အတွက်အသုံးပြုတဲ့ပစ္စည်းတိုင်းကိုတတ်နိုင်တယ်များစီလေးဆွတ်ဆွတ်ပြီးတော့မှတုံးပြုတ်ပေးပါမယ်ရှင်ဒါလီကတော့ကောင်းရင်၃ပုံ၃ပုံခန့်ကိုချိတ်ထားတာဖြစ်ပါတယ်ရှင်ကျန်တာလေးတွေကိုလည်းဒီအတိုင်းပဲဆက်ချိတ်ပေးပါမယ်ရှင်ခုဆိုရင်တော့ငှက်ချိတ်လေးတွေအားလုံးချိတ်လို့ပြီးသွားပြီဖြစ်ပါတယ်ရှင်ချိတ်လို့ပြီးသွားတဲ့ကောင်းရင်ငှက်ချိတ်လေးတွေကိုမိုက်ခရိုဝေ့ဆစ်ဖြစ်တဲ့ဘိုလေးထဲကိုထည့်ပါမယ်အဲ့ဒီဘိုလေးကိုမိုက်ခရိုဝေ့ထဲထည့်ပြီးတော့မှပထမဆုံး10မိနစ်ခန့်စတင်ပြီးအပူပေးပါမယ်ရှင်
ဆိုရင်เนาะ10မိနစ်ပြီးလွားပြီးဖြစ်ပါတယ်ရှင်10မိနစ်ပြီးလွားပြီးတဲ့နောက်မှာတော့ ဒီနော်မိုက်ခရိုဝေ့လေးထဲကိုအောက်ထပ်3မိနစ်ထပ်ထည့်ပေးပါမယ်ရှင်3မိနစ်ပြည့်လွားပြီဖြစ်ပါတယ်ရှင်ထုတ်ပြီးတော့မှထပ်မှန်ပြီးမှွေပေးပါမယ်ရှင်ဒီမဲ့ဇွန်လေးကိုစီလေးအနေနဲ့ထပ်ထုတ်ပေးပါမယ်ပေါ်အောက်လံပြီးမှွေရောပေးပါမယ်ရှင်ထပ်ပြီးတော့မှ ဒီလိုမျိုးရေလေးတွေအတော်ကြီးကိုချောက်ပြီးတော့မှတော်တော်လေးမာလာပြီဆိုရင်တော့နောက်ထပ်2မိနစ်ခန့်ထပ်ထည့်ပေးပါမယ်အခု2မိနစ်ပြည့်လွားပြီဖြစ်ပါတယ်ရှင်ထပ်မှန်ပြီးထုတ်ပေးပါမယ်ရှင်ဒီလေးထပ်ထုတ်ပေးပါမယ်ဇွန်လေးကို နော်ဟိုရောပါမယ်ခုဆိုရင်တော့တော်ကြီးကိုမာရွားပြီဖြစ်ပါတယ်ဒီလိုမျိုးအနေထားဆိုရင်တော့အအေးခံဖို့အတွက်အသင့်ဖြစ်ပါပြီရှင်မိုက်ခရိုဝေ့ထည့်ပြီးထည့်စရာမလိုတော့ပါဘူးဒီလိုမျိုးစီတုပ်ထားတဲ့ခွက်လေးထဲကိုကြောင်းပြီးထည့်ပေးပါမယ် ဖိတိတ်ပြီးထည့်ပေးပါမယ်ရှင်ဒီလိုခွက်လေးထည့်ပြီး အနည်းဆုံး 3 နာရီခန့်ထားလာပြီဆိုရင်တော့ခေါက်ပုတ်ကလေးကိုဒီဖို့အတွက်အသင့်ဖြစ်နေပါပြီရှင်မုတ်ကလေးကိုလီးရမှာအရန်ကိုကတ်တက်တဲ့အတွက်အသုံးယူမဲ့ပစ္စည်းလေးတွေကိုစီလေးတွေတိတိကျကျတုပ်ပေးဖို့လိုပါတယ်ရှင် ဒီနော်မုတ်လေးထုတ်ရလွယ်ကူစီရင်အတွက်နပီတာပက်ပက်လေးကိုဓာလေးနဲ့ချစ်ပြီးခွာပြီးပါမယ်အဲ့လိုချစ်ခွာပြီးတွားရင်နော်ဒီလိုမျိုးလေးဂျွန်လေးနဲ့အနည်းငယ်ကလော်ထုတ်ပြီးပါမယ်ရှင် ထပ်မဲ့ခွက်လေးကိုလည်းစီလေးတုပ်ပြီးပါမယ် ကိုယ်ဆိုရင်တော့ကြော်စားတာပဲဖြစ်ဖြစ်မိခင်စားတာပဲဖြစ်ဖြစ်အသုံးပြုနိုင်တဲ့ခေါ်ပုတ်လေးရပါပြီရှင်ကဲလို့ခေါ်ပုတ်လေးနှီးတဲ့နေရာမှာလက်အိတ်ကိုအသုံးမပြုဘူးဆိုရင်တော့လက်ကိုလည်းစီတုပ်ပြီးမှပြီးပါရှင် ကျိုးစားကင်စားလို့ရတဲ့ခေါပုတ်ကလေးအသင့်ဖြစ်ပါပြီရှင်ခေါပုတ်လေးကိုအအေးခံမိလိရမှာမမာလေးဖြစ်စီရင်အတွက်ခေါပုတ်တွေကရေတက်လေးတွေတက်နိုင်ကြများကုန်သွားစီရင်အတွက်ခေါပုတ်လေးကိုမိုက်ခရိုဝေ့လေးထည့်တာဖြစ်ပါတယ်ရှင်ကျွန်မအနေနဲ့မိုက်ခရိုဝေ့ဝက်တထောင်အားကိုအသုံးပြုထားပြီးတော့မှစုစုပေါင်းထည့်ရင်ကြားတဲ့အချိန်က 15မိနစ်ခန့်ဖြစ်ပေမဲ့ဒီကောင်ကြီးကိုချက်ရမှာထည့်တဲ့ရေပမာဏနောက်ပြီးတော့မှမိုက်ခရိုဝေ့အမျိုးအစားဝက်အနည်းများပုံမှုတည်ပြီးတော့မှထည့်ရင်ကြားတဲ့အချိန်ကွာရှာမှုအများကြီးရှိနိုင်ပါတယ်ရှင်ဒါ
ဒါကြောင့်မို့လို့မိုက်ခရိုဝေ့လေးကို10-15မိနစ်ထဲပါမယ်ပြီးရင်တော့မိမိအသုံးပြုတဲ့မိုက်ခရိုဝေ့မျိုးစားပုံမူတည်ပြီးတော့မှမိနစ်ကလေးတွေချော့ချော့ပြီးထည့်ပြီးပါမယ်ရှင်ချော့ထည့်လိုက်ပြီးတော့မှထုတ်ပြီးတော့မှမွေလိုက်အဲ့လိုမျိုးလုပ်ပြီးချင်းအားဖြင့်မိုးရဲ့အနေအထားကိုစစ်ဆေးနိုင်တဲ့အတွက်မုတ်ပြည့်ခြင်းမှာကာကွယ်ပေးနိုင်ပါလေရှင် ခေါဘုတ်ကိုမိမိကိမဲနဲ့ကြော်စားမယ်ဆိုရင်တော့ဒီလိုမျိုးဦးရဲဦးစီမင်းများလေးထည့်ပြီးတော့မှမီဒီယာဟာရီနဲ့အပူပေးပါမယ်စီလေးပူလာပြီဆိုရင်တော့ခေါဘုတ်ကလေးထည့်ပြီးကြော်ပါမယ်ရှင်စီတအားကြီးမပူခင်ထည့်တာဖြစ်ပါတယ်ရှင်ခေါဘုတ်လေးတွေရပူရိုင်းရင်ပူပြီးကတ်တက်တဲ့အတွက် ပိုးအရင်မကြအောင်ထည့်ကျော်ပေးဖို့လိုပါတယ်ရှင်10မိနစ်လောက်ကြာမှနောက်တစ်ဖက်ကိုလှန်ပေးပါမယ်ရှင်မီးနည်းနည်းထည့်လျှော့ပေးပါမယ်ရှင်မီးကုချေအရင်ပြင်းနေဆိုရင်ပေါက်ထွက်လာတတ်တဲ့အတွက်ဖြစ်ပါတယ်မီဒီယံဟီကိုလျှော့လိုက်တာဖြစ်ပါတယ် ဒီလိုမျိုးခေါ်ပဲဒီဖက်လမ်းပြီး6မိနစ်9မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ခေါ်ဘုတ်ကလေးတင်းဖြစ်ပြီဖြစ်တဲ့အတွက်စီစစ်ပြီးဆဲထုတ်ပြီးပါမယ်ရှင်တကယ်လို့ပို့ပြီးတော့မှမလာအောင်ကြိုက်တယ်ဆိုရင်တော့နည်းနည်းပို့ပြီးတော့မှချင်းကြကြကြော်ပြီးပါမယ်ရှင်ဒါပေမဲ့အဲ့လိုနည်းနည်းအချင်းကြကြပို့ကြော်လိုက်ပြီးဆိုရင်တော့ ခေါဘုတ်လေးကညာတော့အပြေပောက်ခွက်တော့တက်ပါလေရှင်။ကျန်တဲ့ခေါဘုတ်လေးတွေကိုလည်းဧည့်တိုင်းနဲ့ဆက်ပြီးကြော်ပေးပါမယ်။အခုဆိုရင်တော့အပြင်သားကျွတ်ပြီးအထဲကနူးနူးညံ့ညံ့လေးနဲ့မွေးပြန်လာတဲ့ခေါဘုတ်ကြော်လေးအရသာရှိသောသုံးဆောင်ဖို့အတွက်တင်းဖြစ်ပါပြီရှင်။